Minglawa, this sharing location topic are SQL accounting software yet 835 version ma pawin la de new navigation version နဲ့ပုံစံနဲ့ login screen တွေထဲမှာပါဝင်တဲ့ feature ပြောင်းလဲမှုကြောင့်ကိုမိတ်ဆက်ပေးမယ်ကျွန်တော် video ပဲဖြစ်ပါတယ်ဆိုတော့ပထမဦးဆုံးဒီ feature တွေမပြောသေးခင် software နှစ်ခုရဲ့ကွာခြားချက်လေးကိုကျွန်တော်ပြောပြပေးမှာပဲဖြစ်တယ်ဆိုတော့နောက်ဆုံး account version က2023ရဲ့ကျွန်တော်တို့831နောက်ဆုံး pack ဒီ version အဟောင်းဖြစ်တယ်သူရဲ့ login screen ကတော့အခုမြင်ရတဲ့ပုံစံအတိုင်းကျွန်တော်အသေးပုံစံနဲ့ကျွန်တော်ဖွဲ့စည်းထားတယ် login ဆိုတော့ system နဲ့ login ဝင်လိုက်ရင်အရင် version အဟောင်းမှာတွေ့ရတာကတော့ GM module customer supplier save purchase store ဆိုရဲ module 6ခု main screen မှာမြင်ရတယ်ဆိုတော့ GM module ထဲမှာဆိုရင်လည်း tab နှစ်ခုကျွန်တော်ခွဲထားတယ် document tab နဲ့ report tab document ကကျတော့ entry တွေသွင်းတဲ့နေရာမှာတောင်းတယ်ဆိုကြပါစို့ကျွန်တော် cash flow entry သွင်းမယ် journal entry သွင်းမယ် budget တွေသွင်းမယ်သက်ဆိုင် report တွေကိုကျတော့ report ထဲမှာရှိတဲ့ P&L balance sheet trial balance စတဲ့ report တွေကိုကြည့်တယ် sales မှာလည်းထုံးနေကြစားပဲ customer အောက်က document မှာ entry သွင်းမယ် customer က report မှာ customer နဲ့ related ဖြစ်တဲ့ report တွေကိုကြည့်တယ်ထုံးနေကြစားပဲ supplier sales purchase stock ဆိုတော့ document ဘက်မှာက entry ကိုသွင်းတဲ့ပုံစံနဲ့ကျွန်တော်သွားခဲ့တဲ့နည်းလမ်းကိုသုံးပါတယ်အခု version အသစ်ကိုကျွန်တော်သွားကြည့်အောင် version အသစ်ကတော့ login screen စပြီးဝင်ကြတဲ့ကကျွန်တော်တို့နေရာကမတူတော့ဘူး company ရွေးချယ်တဲ့နေရာဆိုတော့ password ရိုက်တဲ့နေရာ user ID ရိုက်ချယ်တဲ့နေရာကွဲပြားသွားတယ်။ဆိုတော့ဒီမှာရှိတဲ့ကျွန်တော်တို့ remember ဆိုတဲ့ password နေရာကတော့ဒီ pin tab လေးနဲ့ကျွန်တော်လုပ်ထားရတယ်။ i ပုံစံလေးကတော့ show password ကိုကျွန်တော်ဆိုလိုတယ်။ဗာရိုက်ထားတယ်လဲဆိုတာကြည့်ဖို့အတွက်။ဆိုတော့ font ပြောင်းလဲခြင်းအောက်ပိုင်းကကျတော့ကျွန်တော်ဒီအောက်မှာ font ကိုရွေးချယ်ပေးနိုင်တယ်။ဆိုတော့ backend တွေ restore တွေသွားတဲ့ပိုင်းကကျတော့ဒီ setting လေးနဲ့ကျွန်တော်တော့ပေးရပါတယ်။ကိုတော့ကျွန်တော် log button လေးကိုနှိပ်ပါမယ်။ Okay ဆိုရင်ကျွန်တော်ခုမြင်ရတဲ့မြင်ကွင်းကတော့ SQL new version ရဲ့ကျွန်တော် command navigator မြင်ကွင်းပဲဖြစ်တယ်။သူ့မှာကကြတော့ကျွန်တော်တို့က document နဲ့ report ကိုနှစ်ပိုင်း tab ကိုမခွဲခြားတော့ဘူးတစ်ပိုင်းနဲ့ပဲကျွန်တော် one screen မှာအကုန်လုံးဖော်ပြထားတဲ့ပုံစံဖြစ်တယ်။ဆိုတော့ general ledger မှာဆိုရင်ပုံမှာရှိတဲ့ color နဲ့ကျွန်တော်ဖော်ပြထားတဲ့နေရာတွေကတော့ entry အောက်ပိုင်းကကျွန်တော်တို့ one color နဲ့ဖော်ပြထားတဲ့ပုံစံတွေကတော့ report ဒီလိုအကြမ်းမြင်မှတ်နိုင်ပါတယ်။ဆိုတော့ဒီပုံမှာတော့ cash flow journal entry budget တွေကျွန်တော်သွင်းမယ် stock value တွေသွင်းမယ်အောက်ကတော့ P&L balance sheet ledger report တွေထုတ်မယ်ခုနကလိုမျိုးပဲ customer ledger တွေကျွန်တော်တို့ entry သွင်းမယ် customer report တွေကြည့်မယ် sales entry သွင်းမယ် sales report တွေကြည့်မယ်ဒါကတော့သူက score bar တွေနဲ့ကျွန်တော် report များရင်များလာတယ်လို့တွားလို့ရတယ် sales ဆိုရင်လည်း sales ထဲမှာရှိတဲ့အပေါ် color ဇုံလေးတွေက entry ကိုသွင်းမယ် sales quotation sales order DO invoice နဲ့ cash sales စတဲ့ entry တွေကိုသွင်းနိုင်တယ်အောက်က one color နဲ့ကကြတော့ report တွေကိုကျွန်တော်သွင်းနိုင်တယ်ဒိုနည်းဆိုပဲ purchase code တွေရှိမယ် stock report တွေကျွန်တော်ရှိပါမယ်အဲ့တော့ဒီထဲမှာကကြ menu တော်များများကို version အဟောင်းနဲ့မတူတဲ့အချက်ကကြတော့ version အဟောင်းမှာဆိုရင်တော့ stock ဆိုရင် stock နဲ့ပတ်သက်တဲ့ stock group maintain and receipt issue adjustment ဆိုတဲ့ common usage သုံးလိုက်ရှိတဲ့ menu လောက်ကိုပဲကျွန်တော်ထည့်ထားတွေ့ရတယ်ဆိုတော့ new version မှာဆိုခဲ့ရင်တော့အပေါ်မှာရှိတဲ့ menu တွေကရှိသမျှကျွန်တော် function အကုန်လုံးကိုဒီ navigation GUI view မှာလည်းပဲကျွန်တော်တွေ့ရတယ်ဒါကတော့ကျွန်တော်ထူးခြားလာတဲ့ process ဖြစ်တယ်ဒီကကြတော့ကျွန်တော် tablet တို့ mobile တို့နဲ့လည်းနောက်ပိုင်းကြည့်လို့အဆင်ပြေအောင်လုပ်ထားတဲ့ပုံစံမျိုးစားဖြစ်တဲ့အတွက်ကြောင့်သူ့ကို screen size ကိုကျွန်တော်တို့ကsize ရွှေ့လိုက်မယ်ဆိုရင်လည်းပဲ dynamically ကျွန်တော်ရွေ့သွားတာလေကျွန်တော်တွေ့ရပါလိမ့်မယ် screen သေးလိုက်ရင်သေးလိုက်တဲ့လောက်ကျွန်တော်တို့ fitting ဖြစ်သွားမယ် screen ချဲလိုက်ရင်ချဲလိုက်တဲ့လောက်ကျွန်တော် icon လေးတွေက dynamically size ကိုလိုက်ရွှေ့သွားတာတွေ့ရမယ်ဒါသူရဲ့ပြောင်းလဲလာတဲ့ထူးခြားချက်တွေကျွန်တော်တို့ဖြစ်တယ်အဲ့တော့နောက်ထပ်တစ်ခုအနေနဲ့ကကြတော့ကျွန်တော်ဆက်ပြီးတော့ရှင်းပြပေးမယ့် topic ကပါလဲဆိုတော့ကျွန်တော်တို့ tab အပိုင်းမှာဒီနေရာမှာ account code တွေခွဲတဲ့ချိန်ကြရင်ကျွန်တော် account code တစ်ခုချင်းစီ maintain supplier နောက်တစ်ခုက maintain stock တစ်ခုချင်းစီကို tab view နဲ့ကျွန်တော်တို့မတွေ့ရဘူးပေါ့ဆိုတော့ဒီ tab view တွေကိုဘယ်လိုသွားသလဲဆိုရင်ဆိုတော့ view ထဲမှာရှိတယ်ကျွန်တော် tab token beta view ကိုကျွန်တော်ရွေးချယ်ပြီးတော့လုပ်ရတယ်ဒီ view tab token လုပ်ပြီးပြီဆိုရင် you must relog on ကျွန်တော် relog on ပြန်လုပ်ဖို့လိုတယ် file menu တွေကကျွန်တော် log on ပြန်လုပ်မယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ password ရိုက်ပြီးတော့ login ပြန်ဝင်မယ် okay new version ကျွန်တော်ပြန်ရောက်သွားထူးခြားချက်က maintain ကောင်းဖွင့်မယ်ကျွန်တော် tab view လေးနဲ့ပေါ်လာတယ်ကျွန်တော် customer ရဲ့ maintain customer နောက်ထပ် tab view တစ်ခုပေါ်လာတယ် supplier maintain supplier tab view တစ်ခုချင်းစီလိုက်ကိုကျွန်တော်ခွဲခြားပြီးကြည့်နိုင်တယ်။ကဲ supplier တဲ့နောက်ထပ် maintain supplier တစ်ခုလောက်ရင်နောက်ထပ် tab တစ်ခုထွက်လာဆိုရင်ထွက်ပါတယ်။ဘာကြောင့်ဒီလိုမျိုး
ပွင့်မိသား window တကူနောက်တစ်ချိန်ထပ်ပွင့်အောင်ထွက်လာလဲဆိုရင်ကျွန်တော် view နဲ့ဆိုင်တယ်ဒီ view ထဲမှာရှိတဲ့ allow multiple window ကို tick နှိပ်ထားတယ်ဆိုရင်တော့သူက tab view တခုချင်းစီက more than one ထိပ်ပွင့်နိုင်တယ်အကယ်၍ view ထဲမှာရှိတဲ့ allow multiple window off လုပ်ထားမယ်ဆိုခဲ့ရင်တော့ရှိပြီးသား item တကူကိုနောက်ထပ်တစ်ချိန်ထပ်ပွင့်ရင်တော့ကျွန်တော် new font တကူထပ်ပွင့်မလာတော့ဘဲနဲ့ဒီထဲမှာပဲကျွန်တော်တို့ထပ်ပြီးရှိနေပါလိမ့်မယ်ဒါကြတော့သူရဲ့ကွာလာတဲ့ချက်အဲ့တော့ new version မှာကျွန်တော် home screen ကိုဘယ်လိုသွားမလဲဆိုတဲ့ချက်ကကြတော့အပေါ်မှာရှိတဲ့အိမ်ပုံစံလေးနဲ့ home shortcut အပြင်ဆိုရင် control h ကိုနှိပ်လိုက်ရင်တော့ home ကိုပြန်ရောက်မယ်ဆိုတော့ cache book သွင်းမယ်ဆိုရင်ကျွန်တော် GL ရဲ့ cache book ဆိုတော့ main feature တွေကိုပြန်သွားမယ်ဆိုရင် control h ကိုနှိပ်လိုက်ရင် home ကိုပြန်ရောက်မယ်ဆိုတော့ save ကိုသွားမယ် invoice ဖြစ်မယ်ဆိုတော့အပေါ်မှာကျွန်တော်တို့အရင် run တဲ့ tab တွေလည်းတွေ့နေရမယ် other function တခုကိုကျွန်တော်သွားခြင်းတယ်ဆိုရင် control h ကိုနှုတ်ပြီးတော့ home ကိုသွားပါမယ် okay ကျွန်တော်အခုပြောပြသွားတဲ့ topic ကတော့ new version မှာ main screen ပြောင်းလဲသွားတဲ့ topic ကိုကျွန်တော်ရှင်းပြခြင်းပဲဖြစ်တယ်ဒီနေရာမှာ main screen ကကျွန်တော်ဘယ်ထဲကနေသွားလဲဆိုရင်เนาะဒီထဲမှာရှိတဲ့ view ထဲကနေပြီးတော့ကျွန်တော် close off button အားလုံးကိုနှိပ်လိုက်လို့ကျွန်တော်တို့ function ဖြစ်ခဲ့ရင်တော့ကျွန်တော်ပြောင်းမသွားအောင်ဒီလိုလေးနဲ့ကျွန်တော်အလုပ်လုပ်တယ်ဆိုတော့ lockout ကလည်းပဲအောက်ဘက်မှာရှိတဲ့ lockout button လေးနဲ့ပဲ lockout လုပ်နိုင်ပါတယ်သူကကျတော့ file menu တဲ့ lockout ကိုမသွားတော့ဘဲနဲ့ဘယ်အောက်ဆုံးတော့မှာရှိတဲ့ lockout ကိုနှိပ်ပြီးတော့ကျွန်တော်ပြန်ထွက်နိုင်တယ် okay အားလုံးကျေးဇူးတင်ပါတယ်